Alo Mingala Ba, Happy Sunday Ba, look Abundant Life Family Ministry Online, Sunday where people were chingan and you choose Subare, a season with general soup down chin action. Saku Ya, let's pray. Loving God, Heavenly Father, thank you for this special Sunday online service. I honestly pray that in and through this worship service, thy special guidance, thy special presence will be with us, so that all of us will be blessed, and thy name will be highly lifted up, and thy name will be highly glorified as well. Bless us today, I pray, in Jesus' name. Amen. Dile Devana Churchano Juiche Tare, Janpai, Karaka, Simago Kriwan Janakanji Way, and a Tom Senaka Nevio, Le Septit Jana, Pipare. Our text for today is taken from Gospel according to Mark, chapter 4, from verse 35 to 41. I am reading in Burmese. Yuan che thare chan pai ku phat ya ong thu ne ngyak a chin na ku ro ka kam ka phe to ku cha ku an hu min do mu ri de pe do lo ji lu su wa ya ma thwe thwe le bo mai shi men do ku ro pa ya tua cha yi a cha le do le pa te yi thu ka pin so do mu te mong dan phi thwe lan do ku khat to cha le yi Yine Pilei Guro di Penai Gang on Poma, Jing Setue, Nerombi, the Pedro di Guro would no Pima, a Simpaya, Tano di Piesi Chinto Yogico, Lilu Dose, Sido Motoro, O Shojato, Guro di Taya, they say in this one a lot, O Lene Pileku, Soma Domotapin. Lady in Jay alone, Taya lady. Kuroka le Pino di Ape Chok in Yellow, Jotani, who made over me. Tudo di alone, Chok Jay, Ituka, Ape Toto to me. Lene Pilady to eat, Lene Pilady to eat Sakabu, not from Baditaka, who a chinchi, Piosu, Jay, Pato and Nokapato Apian, a Yotana. Our topic for today is peace in the midst of the storm. Peace in the midst of the storm in life. Mondan slanda bumya alena ngin techi. Mondan slanda bumya aduin na ngin techi. Surah Kamsit pare. However, the Jampai General Synoptic Gospel look Mate Ma look Jan Tung Jama Popia General Tracy Bay Mate Masusin Mate a country seat and a set of the second. She look a Korean country seat and a second Masen Nama Popia Tabare. So of the day the Naka delay General Synoptic Gospel to a check and below. Ho Bioku, Pinsit Tabare, Aman Sixty Deganaka, General Jesu Corridor, Go Ko Miato, and Opwe, Namelekana, John Pibae. General Jesu Corridor, the Teto Jinsia Kama, Dudi Tayamatea Luta, Pichu Makabe, Paya. Asal asong pia, asal unai tisito pia, pijampu, teteju, benene, an opoi na mele kana amyu lokebai. To ye patama uso to an opoi na mele kana ta, yigo sapiji to, biang lechi an opoi na mele kana, anayoka minchi, an opoi na mele kana, anayoka myu. Nyugu, Ning Tese Kebari, Ning Tatse Kebari, not so good, Ning Chochin, and all with the Melekana.
ဒါချင်းမကပဲနဲ့မုဆုမတယောက်ရဲ့တအိုးတီတော်သားတေပြီးမှရှင်ပြန်ထမြက်စေအန်အောဖွေနမိတ်လက်ကအမျိုးမျိုးပြုတ်လောက်ခဲ့ပြီးမှဒီနေ့ကျွန်တော်တို့ဟောမယ့်ဒေသနာကသူဤယေရှုခရစ်တော်၏ကိုယ်ကိုမြောက်တော့အန်အောဖွေနမိတ်လက်ကဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဒီနေ့ကောင်းစင်ကအချင်းချင်းပြောမှကောင်းမှထင်တယ် peace in the midst of the storm မုန်တိုင်းနဲ့လှမ်းတဲ့ပုံများအလယ်၌မြင်တဲ့ချင်းဟုတ်ပါတယ်ကျွန်တော်ဖတ်သွားတဲ့ကျမ်းပိုက်ရဲ့ပထမအဦးဆုံးသောအခါငယ်3ခု35 36 39ကိုဖတ်တဲ့အခါမှာကျွန်တော်လူဘဝလောကပြင်လေလမ်းခရီးမှာဒုက္ခတွေမုန်တိုင်းဆိုလို့အချိန်မရွေးလာနိုင်ကြ no stormless sea in the world နော်လောကပြင်လေမှာလေမုန်တိုင်းကင်းစင်းတဲ့ပြင်လေမရှိကြောင်းဖတ်ဆိုနိုင်ပါတယ်ဟုတ်ပါတယ်ဒီကောင်းစင်ကိုဟောဖို့ပြင်ဆင်ထားလို့လာမသိဘူးဒီနေ့ကျမှကျွန်တော်ပါဝါလည်းမရှိဘူးမီးမရှိဘူးဟုတ်ပါတယ်ကျွန်တော်ရွေးချယ်ထားတဲ့ကျမ်းပိုက်ကထုံနဲ့ညနဲ့မှဆိုရဲစကားလုံးနဲ့စပါတယ်ဆိုတော့ဒီဒေသနာကိုပို့ရရှင်းအောင်ပြီးဖို့အတွက်ထုံနဲ့ညနဲ့မတိုင်ခင်မှာယေရှုနဲ့သူတပည့်တော်တွေပါလို့ကလေးဘုရားခင်ရဲ့နာမတော်အတွက်တနေ့ကုန်တနေ့ခါလူစုလူဝေးတွေကိုဒေသနာတရားတော်ဝင်နှက်တဲ့ခါလူပန်းစိတ်ပင်ပါတနေ့ကုန်ပင်ပါနေပါလေအဲ့နဲ့ရဲ့ညနေပိုင်းမှာယေရှုခရစ်တော်ကတပည့်တော်တို့ကိုကံတစ်ဖက်တော့ကိုးကြဖို့မှာလို့အမင်းတော်ရှိတဲ့အခါမှာတပည့်တော်ကလည်းမိမိဆရာရဲ့အမင်းတော်ကိုနာခံပြီးမှခရစ်တော်နဲ့တူကံတစ်ဖက်တော့တွားဖို့ရွတ်လွန်တွားကြတယ်ဆိုတာကျွန်တော်ကျမ်းစာမှာဖတ်ပါတယ်ဆိုတော့အဲ့ဒါဘာပင်လေခရီးလေကျွန်တော်ရွေးချယ်ထားတဲ့ကျမ်းပိုက်မှာပြောထားတဲ့ကံတစ်ဖက်ဘယ်ကံတစ်ဖက်လဲရှိတော့ကာလီပင်လေဖြစ်ပါတယ်ဆိုတော့ကျွန်တော်ကာလီပင်လေအကြောင်းကိုဒီနေ့ပြောမယ်ဆိုရင်အများကြီးပြောလို့ရတယ်ယေရှုခရစ်တော်တက်တော်ထင်ရှားတဲ့အခါမှာအထူးတပြည့်ဒီကာလီပင်လေတဲ့ဆောက်ကိုသူရဲ့သာသနာဗဟုဌာနအဖြစ်အသုံးပြုတယ်လို့ပြောရမှာပါကျမ်းစာပုဂ္ဂိုလ်ကထင်ပါတယ်ယေရှုခရစ်တော်တက်တော်ထင်ရှားတဲ့အချိန်မှာသူ့အချိန်တရားမှာ90ကဒီကာလီပင်လေပေါ့ဝန်းကျင်မှာအသုံးပြုတယ် Praise the Lord မိလာပါတယ် Hallelujah ဆိုတော့ကာလီပင်လေအကြောင်းကိုဥစွာပထမတူလေးတစ်ချက်သုံးချက်လောက်ဝင်မှာပေးချင်ပါတယ်ကာလီပင်လေကအလျာအဖြစ်73မှာလောက်ရှီလျာပြီးတော့အကျဉ်းဆုံးနေရာအကျယ်က10မိုင်လောက်ဖြစ်ပါတယ်73မှာ10မိုင်လောက်ကျေဝန်းတဲ့ပင်လေဖြစ်ပါတယ်အခုဒီနေ့မှာပြင်လေဣသရေလနိုင်ငံရဲ့မြောက်ပိုင်းမှာယေရှုခရစ်တော်ရဲ့တက်တာလုံးမှာရှိတယ်လို့သူကာလီပင်လေကရှိနေပါတယ်နိုင်ငံအတလေအမတာအကျိုးပေးတဲ့ပင်လေဖြစ်ပါတယ်သူဤထိုးချက်ကာလီပင်လေထိုးချက်တခုကပင်လေရီမြတ်ပင်အောက်မှာပေပေါင်း900အောက်ဝန်းကျင်လောက်မှာဒီရှိနေတဲ့ပင်လေဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ပင်လေရီမြတ်ပင်စီလေတော့အောက်မှာပေပေါင်း900လောက်မှာဒါကြောင့်ပညာရှင်တွေကပြောပါတယ်ကျွန်တော်တို့လောကလုံးမှာ the lowest fresh water ကာလီပင်လေကြီးဖြစ်တယ်လို့ပြောပါတယ်တောက်တုံးလို့ရတဲ့ကြီးအနည်းဆုံးမှာလောကမှာအနည်းဆုံးမှာကျွန်တော်တို့ရရှိနိုင်တဲ့တောက်တုံးကြီးကကာလီပင်လေကြီးဖြစ်ပါတယ်ဟုတ်ကဲ့ကာလီပင်လေကပတ်လေမှာလည်းပဲအထူးသဖြင့်အရှိအနောက်မြောက်ဘက်မှာ
पेले छाव ना छाव लोग सीधे टॉम का वन जान छा बारे डाचों मलो टॉम का ले इन्हें हला पिले ले पूरी खना टी ने खामा मम्मियों मली में साउंडिंग स्टॉर्म योटे ये जी people मुद्दे मुंडान pitching का ता pitade पिले पिबारे तो पिले न्याने बांगा कपेरना न्यू नागा ने काम तपेको तो अचेबंगा लो खारी डोका तपे लोगो प्यो करो तपे लोगो काले ना खा पीमा नो तो लोग युद्ध तो आके बारे ओके ऐसे चीमा तो लोग तुम प्यो रे को है सकाने Galilean boat look hore. Any chima Yesu corridor atum pune long play. Amu sariko. The town and Goya and sister Tokunima. Pinga Semica Shepherd came by. Lucen ma yo Sunday look your Galilean boat. Galilee Pilema. No? Galilee lele nene pino. Neye senda, no? Tuala neosia luri. Sekuyi jiba. Jangan orang Galilean boat ka, jangan pukuli ka dine. Jangan orang yungci turi kanda puku pongsabe. Jangan orang yungci tu lebe. Lupa loka pile cima mini tak naik le, long le kale, rine meja senda. Yongkan theo siale tu mia prepare au bare di ma tapi doi ka na khan chin si to le pe le pin mong dan tet khat ta phit lan la pu pin dan so tha yue tu ro si le long le Galilean boat ka yi ne pi lu ni jaw chana chan sa ma phop phat tha ba le me swe lo bo wa lo ka pin le lan kri ma Doka mongda kap aching mayue general jumdwe nan mare Doka mongda lan chi ka general bawa mita su bawa bawa meta ching chong la nai mare Dine yane ma pile Dine kana chaya ro ko mai swe me ka ne na thom me to general mati ba No Asasi ye chin Doka mundanya, mesra bawa ma, tansa ne tela. Tapi dia nak hancin mesti kerja, tak dia nak hancin mesti kerja. Tapi dia tak dia ye kisah je. No, ane tansi ye chin, doka le mundar, nemnya insai ne tela. Nama mau jadi, dia benar jangan tu. Cita masa, jangan ini jangan cuci dosa. Kau se kuda kaman ya, sini kan. Nama minta suruh tema, tahu dia tu jangan cuci dosa. Sini dok kakan sare cinya kita. Dulu suruh si mesra di ni tanah jaya doka, mesra tu kita selepiro tejana champu. Phải mang được áp dụng vào sẽ là vì họ khăn nghe tông sẽ sức của phát triển khá má nó tập đi đồ đi nà khăn chính sĩ tổ lệ bế dâu trên nhiệt chi trách khăn lại lệ bông đá này trong này phối con tốt nam được bù đi chọc tôi đâu trong khăn chinh xin để chinh má Giê-xu khá rít đỏ ta bê má gõ một bông bì rồi ấy biểu nề lu chân sa tập điều đã trong khi này chân rồi họ này để tận tay áo cả chẳng tất cả cô ấy cả đi storm đi mong đan cả perfecting storm phía dưới lu biểu bài perfecting storm của tí phụ trợ correcting storm của nên này chân nó soi nó trên bài correcting storm
correcting stone အကြောင်းကိုကျွန်တော်တို့ဇောနအသက်တာမှာဓမ္မဟောင်းကျမ်းကိုဖတ်ရင်ကျွန်တော်တို့သိနိုင်ပါတယ်ဇောနဘုရားသခင်ရဲ့ prophet ကြီးဘုရားသခင်ကသူ့တာသနာပြုဖို့အတွက်သူရဲ့ဒေသနာတရားတော်ကိုနည်းနဝေမြို့မှာဟောကြားဖို့အလိုရှိပါတယ် prophet ဇောနကနည်းနဝေမြို့နဲ့လုံးဝစန့်ကျင်ဖက်ဖြစ်တဲ့တာဆူမြို့ဖက်ကိုတင်ပေါ်နဲ့မှတ်ဖြစ်ပြီးမှပင်လေခရီးသွားခဲ့ပါတယ်ကျွန်တော်တို့အားလုံးသိတဲ့အတိုင်းဖယားသခင်ကမိမိရဲ့ prophet ကြီးအချိန်မနောင်းချိန်မှာလမ်းမှားတဲ့နေရာကနေကငယ်ကိုယ်ပြီးမှမှန်တော်လားလမ်းမှန်ပြန်ရောက်ဖို့အတွက်ဆိုဆုံးမချင်းလေမန်တန်သူတို့ခရီးမှာတက်ကြောက်စေခဲ့ပါလေမိမိရဲ့ချစ်တော် prophet ကြီးကိုလမ်းမှန်ပြန်ရောက်ဖို့အတွက်ဆိုဆုံးမချင်းမုန်တန်ဒုက္ခမုန်တန်နဲ့လမ်းတပူတော့ကို correcting storm လို့ခေါ်ပါတယ်ဟုတ်ကဲ့မိတ်ဆွေကျွန်တော်တို့ဒီနေ့ယုံကြည်သူသည်ဘုရားသခင်နာခံခြင်းမရှိဘူးဆိုရင်ဇောနာလို့ correcting storm ဘုရားသခင်ကကျွန်တော်တို့ကိုချစ်တဲ့အတွက်ကြောင့်လာမှပြန်ရောက်ဖို့အတွက်ဆိုဆုံးမခြင်းမုန်တိုင်းဒုက္ခလှမ်းတပူမြန်နဲ့ရင်ဆိုင်ကောင်းရင်ဆိုင်နိုင်ပါတယ်ဒီနေ့ကျွန်တော်တို့ဖတ်သွားတဲ့ကျမ်းပတ်တာ perfecting storm ဖြစ်ပါတယ် perfecting storm ကတော့ပါတယ်ကျွန်တော်တို့ကြည့်ရမယ်ဆရာပေါလုရဲ့အသက်တာအဖြစ်ထင်ရှားပါတယ်ကျွန်တော်တို့နှစ်ကောအခန်းကြီး7အငယ်9ကိုဖတ်တဲ့အခါမှာဆရာပေါလုကတက်ခံပါတယ်ဘုရားသခင်ကမိမိကိုယ်၌စူတော်စူကိုပေးတော်မူ၍လို့ပြောပါစူစလင်လုံးစလင်တဲ့ချောင်းကြီးဝိဆာလုံးပေါ်စူတော့ခုခေတ်စားစူစူချင်းခံဖို့ကမေဆုဆရာပေါလုကပြောပါတယ်ဘုရားသခင်ကမိမိကိုယ်ကိုစူတော်စူပေးသူတို့ကမှကိလို့ဖို့တုံးချင်မြောက်အောင်စူတောင်းတော့ခါဘုရားသခင်ထံကက My grace is sufficient for you နော်ကျေးဇူးတော်ကြီးပေါ်လို့တင့်အတွက်လောက်ပဲငါတကူဒီအားမချင်းနိုင်ပူ၍ဆုံးရင်ချင်းရှိတယ်လို့ပြောတော့အခါဆရာပေါလုကပြောပါတယ်အဲ့ဒီနောက်ကမှစပြီးတော့ဒုက္ခဝေဒနာခံရခြင်းကိုနှစ်သက်တယ်လို့ယေရှုခရစ်တော်ကြောင့်ခရစ်တော်နဲ့နာမတော်ကြောင့်ဒုက္ခဝေဒနာခံစားခြင်းကိုနှစ်သက်ဖို့တော်ရှိတယ်လို့ပြောပါတယ်ဆရာပေါလုကနဦးယုံကြည်သူတို့ရဲ့ခေါင်းဆောင်ကြီးယေရှုခရစ်တော်ဤတာသနာတော်ကိုRoma Empire ခေတ်မှာတလောကလုံးကြီးပါအရှိအလို့တော်မြောက်မှာဒီတန်တနာတော်ကိုခြေပြန့်စေတဲ့ဘုရားအမှုတော်မြတ်တဲ့တိစ္ဆာစီပါဝင်တော်ဆရာတော်ဖြစ်ပါတယ်တော့သူ့ဘဝမှာလည်းပဲဒုက္ခမုန်တိုင်းလာလပူများရဲ့ချင်းချုပ်ချင်းတန်ကိုခံစားပါလေစူတော်စူဒုက္ခနာကိုစူတော်စူဘုရားသခင်ကပေးပါတယ်မိတ်ဆွေနဲ့ကျွန်တော်တို့ဒီနေ့ဘုရားသခင်ကသူ့အမှုတော်မြတ်မှာကျွန်တော်တို့ပူ၍ဆုံးလင်းအောင်ပါဝင်နိုင်ဖို့အတွက်ပူ၍ကောင်းအောင်ပါဝင်နိုင်ဖို့အတွက်စူမိသားစုဘဝကိုစူတော်စူပေးပါပေးနိုင်ပါတယ်ဟုတ်ပါတယ်တပည့်တော်တို့ဒီမှာနာခံခြင်းရှိတော်လည်းပဲဆရာပေါလုလိုယောဂရဲ့စီပင်းစွာတော်မူတဲ့မုန်တိုင်းကြောက်ရောက်လာတဲ့အတွက်ကြောင့်ပင်းစွာတော်လှမ်းလုံးများထားပြီးတော့သူတို့လေပြီးရည်နဲ့ပြီးလို့နီးလာတယ်သူတို့လေမချခင်မှာမြင့်မွန်းတော့သူ
သူတို့လည်းဒီအကြံခင်မှာနစ်မြောက်တော့တယ်လုံခဲ့တဲ့နိုင်ရက်လောက်မှာကျွန်တော်ဖာကန်ကြောက်စင်တွင်နေပြချင်းပြဒနာအွန်လိုင်းမှာလုံကြည့်စုမယ်လို့ထင်ပါတယ်အဲ့ဒီနေပြချင်းပြဒနာကြောင့်ချောင်းရီကနုံနဲ့ပြီးတယ်နုံလှမ်းတွေနဲ့ပြီးနေတယ်နုံလှမ်းတွေကနော်တချို့ချစ်တော်ကျွန်တော်လူသားချင်းချင်းနော်နွန်လန်းလေးဒီဖက်မှာတက်ခတ်တဲ့အခါမှာတချို့ကရီခိုးနိုင်တယ်ကျွန်တော်ကြည့်တယ်ကိုလက်ပြီးကိုပြီးတော့ကံတစ်ဖက်ရောက်တယ်တချို့ကကျတော့ကံတစ်ဖက်မှာတီကလေးလွတ်ဖို့လိုတယ်မလွတ်ခင်ကလေးမှာနွန်လန်းကဒီဖက်မှာပြန်တက်ခတ်တဲ့အခါမှာနွန်လန်းထဲမှာပြန်လဲပြီးတော့နေမြောက်ခဲ့တာဒီတပိတော်ရဲ့ခရီးကဒီလိုပုံစံလှမ်းလုံးကြီးလေပြင်းလုံးတန်းကြောင့်လှမ်းလုံးကြီးကသူတို့လောင်းလေကရည်ပြီးလို့နေမချက်ခင်နစ်မွန်းတော့ဟုတ်ပါတယ်တပိတော်သူတို့လောင်းလေကိုချင်းမနိုင်တိမရအယံနဲ့နာမတိဘေဖက်ကအရှိဘေဖက်ကအမောဘေဖက်ကကြောင်းပင်လေလာခီမှာကိုတီရမဲ့နေတဲ့ကျော်လန်ဆူရင်ပြီးမှကြံရမရနောက်ဆုံးမှာအသက်စင်ဖို့လာကြောင်းမမြင်တော့အခါသူတပိတော်နောက်ဆုံးမှာအသက်စင်ဖို့ထွက်လာမတွေ့တော့အခါတမန်ကျမ်းစာကပြောပါတယ်သူတို့နဲ့အတူရှိတယ်အဲ့ပြောနေတဲ့ကိုတော်ထံကိုချိန်ကားပြီးမှကိုတော်ကိုနိုးပြီးမှကျွန်တော်တို့ဒီပြည့်စုံခြင်းတော့ရောက်နေပါပြီကဲမတော်ဘာဆုတောင်းတော့အခါနောက်ဆုံးအသက်စင်ဖို့လမ်းကြောင်းပြီးမမြင်တော့အခါအာကိုထိုက်ကိုထံတော့ဆုတောင်းခြင်းအဖြစ်ချင်းကတော့အခါကျွန်တော်တို့ဆက်လက်ပြီးတော့ဖတ်သွားတဲ့ကျမ်းဖတ်ရင်အခါငယ်39 40ကိုဖတ်တဲ့အခါမှာသူဒုက္ခပုံတန်းနဲ့လှမ်းလုံးကြီးများကိုယေရှုခရစ်တော်ကတပည့်တော်တို့တဲ့ငြိမ်သက်စေတယ်ငြိမ်သက်စေကြောင်းကျွန်တော်တို့ဖတ်ဆိုပါတယ်ယေရှုကလှမ်းလုံးကြီးများနဲ့လေပုံတန်းတို့ကိုတိတ်ဆိတ်ငြိမ်သက်စွာနေလို့ဗမာဘာသာပြန်တဲ့အခါနဲ့စကားလုံးစီပါတယ်တိတ်ဆိတ်ငြိမ်သက်စွာနေလို့ခုနလုံးဖြစ်ပါတယ်အင်္ဂလိပ်ကျမ်းစာမှာတော့ be still be silent စကားလုံးနှလုံးနဲ့ဖြစ်တယ်ဘာနဲ့တူတယ်တာဆုလေးတယောက်ကိုဖခင်ဖြစ်တော့ကတိတ်တော့ပြောတယ်လို့ယေရှုခရစ်တော်ဒီလမ်းလုံးကြီးများနဲ့လေပုံတန်းတော့တိတ်တော့ဟုတ်ဆုံးမတော့ယေရှုခရစ်တော်ဒီဒုက္ခမတန်တဲ့လမ်းလုံးကြီးများကိုစကားပြောနေတော့ဖြစ်ပါတယ်ကျမ်းစာကပြောပါတယ် immediately ချက်ချင်းဖယားသခင်ကသူရဲ့ချစ်တော်သားသမီးတွေအတွက်လူအပ်သောအချိန်၌ဘယ်တော့အခါအချိန်မဆွေးဘူး immediately စင်မာကို favorite စကားလုံးက immediately ချက်ချင်းဖြစ်ပါတယ်ဟုတ်ကဲ့ချက်ချင်းမုန်တိုင်းနဲ့လှမ်းလုံးကြီးနဲ့ပုံရိပ်တက်သွားတဲ့ပြင်လေဒီအလုံးตายရလေဒီကျမ်းစာပြောပါတယ်ကျွန်တော်တို့ amplify version မှာ perfectly calm ကာလီပီလေကြီးကမေခွန်းထုတ်စရာတခုမှမရှိတာငြိမ်သက်နေပါလေတပည့်တော်တွေကအယတ်နဲ့နာတိတဲ့ဘက်ဖက်ကတောင်းဖက်ကမြောက်ဘက်ဖက်ကအစီအနောက်တိတယ်ဟုတ်ပါလေ
သူတို့ဆက်လက်ပြီးတော့သူတို့ခရီးလမ်းကိုဆက်နိုင်တယ်သူတို့အင်မတန်ငြိမ်သက်ခြင်းရှိပါတယ်မိတ်ဆွေ there is peace in the midst of the storm တပည့်တော်တို့ကဒုက္ခမုန်တိုင်းနဲ့လှမ်းတစ်ခုမြက်ကြားတဲ့မှာငြိမ်သက်ခြင်းရှာတွေ့နိုင်ပါတယ်ယေရှုဖခင်သည်ဖခင်သားရင်လောကတော်လေပြင်းမုန်တိုင်းနဲ့လှမ်းတစ်ခုမြက်ကိုဆုံးမနိုင်တော်သူဖြစ်ကြောင်းဒီမှာသိရှိပါတယ်ယေရှုဖခင်တပည့်တော်တို့ကိုဘာကြောင့်ဒီလိုအထိစိုးရင်ရတယ်လဲတင်တို့ယုံကြည်ခြင်းပဲမလဲမေခွန်းမဲနေပါတယ်ဟုတ်ပါတယ်မိတ်ဆွေဒီနေ့ကျွန်တော်တို့ယုံကြည်သူများဘုရားသခင်ကိုယုံကြည်ကိုးစားခြင်းနဲ့အားနေတော့အခါယုံကြည်ခြင်း faith ရဲ့စံကျင်တဲ့စကားလုံးဖြစ်တဲ့ fear စိုးရင်ခြင်းကကျွန်တော်တို့အသက်တာကိုလွှမ်းမိုးလွှမ်းခြုံလက်ရှိတတ်ပါတယ်ဒီနေ့ယုံကြည်သူများဘုရားသခင်ကိုယုံကြည်ကိုးစားခြင်းနဲ့အားနေတော့အခါယုံကြည်ခြင်းရဲ့စံကျင်တဲ့ဖြစ်တဲ့စိုးရင်ခြင်းကကျွန်တော်တို့ဘဝကိုနော်ချင်းချော်လက်ရှိပါတယ်မလိုအပ်တဲ့အထိစိုးရင်ပူပန်ခြင်းကကျွန်တော်တို့ယနေ့ယုံကြည်သူတွေအတွက် the greatest enemy အကြီးမားဆုံးတော့ရတဲ့ဖြစ်ပါတယ်ကျွန်တော်တို့အမြဲတမ်းစိုးရင်နေဘာတစ်ခုမှမိမိရရထွတ်ထွတ်ရောက်ရောက်လုပ်လို့မရဘူးဒါကြောင့်ယနေ့မိမိယုံကြည်ခြင်းကိုလည်းစစ်ကြောဟုတ်ပါတယ်ယုံကြည်ခြင်းမှာအားနည်းနေမလိုအပ်တဲ့စိုးရင်ပူပန်ခြင်းကကျွန်တော်တို့ကမဲတန်လွှမ်းမိုးနေတယ်တမန်ကျမ်းစာကပြောပါတယ်တပည့်တော်တို့သည်ခရစ်တော်နဲ့အတူလေမုန်တိုင်းနဲ့လှမ်းလုံးကြီးများ၏ကံတစ်ဖက်တော့လူရပန်းတန်ကိုရောက်နိုင်ခဲ့ပါတယ်လူရတင်းပေါ်စိတ်တော့ပို့ဆောင်ခဲ့ပါတယ်ဟာလေလုယာတပည့်တော်တို့သည်လေမုန်တိုင်းနဲ့လှမ်းလုံးကြီးများအလယ်၌ငြိမ်သက်ခြင်းရှာတွေ့နိုင်ပါတယ်လေမုန်တိုင်းနဲ့လှမ်းလုံးကြီးများ၏ကံတစ်ဖက်တော့လူရပန်းတန်ကိုရောက်နိုင်ခဲ့ပါတယ်မိတ်ဆွေကျွန်တော်တို့ဒီကျမ်းပိုက်လဲကမိုးရီကျမ်းစာအုပ်ဂရိဘာသာစကားနဲ့ဆိုရင်ကျမ်းတဲ့ပုဂ္ဂိုလ်ကပြောပါတယ်စကလုံးအားဖြင့်24လုံးပဲပါတယ်လို့ပြောပါတယ်ဒီကျမ်းပိုက်မှာစကလုံး24လုံးပဲပါတယ်တော့ဒီနေ့ယုံကြည်သူတွေအတွက်ဒီကျမ်းပိုက်အားဖြင့်ဘဝသင်ခန်းစာအများကြီးသင်ယူနိုင်ခဲ့ပါတယ်အဲ့ဒီထဲမှာ9ခုလောက်ကိုကျွန်တော် highlight လုပ်ချင်ပါတယ်ဒီကွန်ပိုင်မတော်ခင်ကလေးမှာ9ခုလောက်ကို highlight ချင်ပါတယ်ဘာသင်ခန်းစာတွေသင်ယူနိုင်တယ်ဒီနေ့ယုံကြည်သူတွေဖခင်သခင်ကိုကိုးစား၍နာခံတော်လဲလောကပင်လက်ခရီး၌ဒုက္ခမုန်တိုင်းနဲ့ကင်းလွတ်နေလို့ဖခင်သခင်ကတိတော်မရှိပါကျွန်တော်တို့နာခံခြင်းရှိတော်လဲဖခင်သခင်ကလိုအပ်တယ်လို့ကျွန်တော်တို့အတွက် perfecting storm ပေးနိုင်တယ်ဖခင်သခင်ရဲ့ကတိတော်ကတင်တော့ဒုက္ခလည်းမုန်တိုင်းနဲ့လာတဲ့ကြီးများဖြတ်တန်းတဲ့အခါတင်တော့နဲ့ဒုမှရှိနေဒုက္ခမုန်တိုင်းလမ်းတစ်ခုတော့ဤကံတစ်ဖက်တော့တင်တော့နဲ့ဒုငါပူမယ်လို့ကြိတော်ပေးပါလေဟုတ်ကဲ့ဒုတိယအနေနဲ့ဒီချမ်းပိုက်မှာယေရှုသည်အိပ်ပျော်နေယေရှုခရစ်တော်အိပ်ပျော်နေခြင်းသည်သူဤလူစားတဲ့ဘောကိုတက်တဲ့သူချင်းသူဤစကားတခွန်းအဖြစ်လှမ်းလို့နဲ့မုန်တိုင်းတို့ကိုငြိမ်သက်စေခြင်းသည်ဖယားဤဇာတိတော်ကို sorry ဖယားဤဇာတိတော်ကိုတက်တဲ့သူချင်းဖြစ်ကြောင်းယေရှုခရစ်တော်သည်တဘာဝ
တရားကိုအောင်တော်သူဖြစ်ကြောင်းအိုနာတိချင်းကိုအောင်တော်သူဖြစ်ကြောင်းဒါကြောင့်ယေရှုခရစ်တော်ဒီ fully God တတိအရှင်ဖယားဖြစ်ကြောင်းဒီကျမ်းပတ်ရာပြင်သင်ခန်းစာသင်ယူနိုင်ပါလေဒါတရားအနေနဲ့ယုံကြည်ခြင်းအားနဲ့တော်သူတို့၏ဆုတောင်းတန်ကိုလည်းနာများအပြည့်ပေးနေကြောင်းကျွန်တော်တို့ဖယားဒီယုံကြည်ခြင်းနဲ့အားနဲ့တော်သူတို့၏ဆုတောင်းတန်ကိုလည်းအပြည့်ပေးနေကြောင်းသင်ခန်းစာသင်ယူနိုင်ပါလေဒါကြောင့်ကျွန်တော်မိတ်ဆွေရဲ့ဒုက္ခမုန်တိုင်းလှမ်းလို့ကြားဖြစ်ခဲ့တဲ့အထာတော်ဆုတောင်းခြင်းအပြင်ချင်းကအပြည့်ရရှိနိုင်ပါလေကျွန်တော်နံပါတ်၄အနေနဲ့လောကပင်လယ်လမ်းခရီးမှာဒုက္ခနဲ့မုန်တိုင်းပြီးတုတ်ပင်ထမ်းနေပါစေကျွန်တော်တို့နဲ့တူယေရှုဖယားပါရှိပြီးမပြည့်စည်နိုင်ကြောင်းလိုရာပန်းတန်တော့ရောက်နိုင်ကြောင်းသင်ခန်းစာသင်ယူနိုင်ပါလေနံပါတ်5မှာမိတ်ဆွေနဲ့ကျွန်တော်ယခုကြုံတွေ့ခံစားနေတော့ဒုက္ခမုန်တိုင်းနဲ့လှမ်းတဲ့ဘုဒ္ဓကြီးကျွန်တော်တို့ဤယုံကြည်ခြင်းကိုပူး၍ရင့်ကျက်စေပြီးဘုရားသခင်နဲ့တာ၍နီးစေသောအရာများဖြစ်ပါလိမ့်မည်ကြောက်ဖို့မလိုပါစိုးရိမ်ဖို့မလိုပါနောက်ဆုံးနေကုန်ပိုင်းမှာ I would like to ask you two simple questions ဒီတပိတော်တို့ဒီဒုက္ခမုန်တိုင်းနဲ့လမ်းတစ်ခုများအလယ်မှာဘယ်လိုနဲ့နေတဲ့ချင်းဆရာတော်နိုင်တယ်ဒုတိယမေခွန်းဒီတပိတော်တို့ဒီဒုက္ခမုန်တိုင်းနဲ့လမ်းတစ်ခုများဤကံတစ်ဖက်ကိုအောင်မြင်ချောမောဆိုဘယ်လိုကြောင့်ရောက်နိုင်တယ်ဘာကြောင့်လဲလက်ချက်ရှိပါတယ်မေဆွေမှတ်ထားပါနေကုန်း6တော့မယ်မှတ်ထားပါလက်ချက်ရှိပါတယ်ဒီတပိတော်တို့က they have God's promise ဘုရားသခင်ရဲ့ကတိတော်သူတို့ရှိမှရှိတယ်ဒုတိယအနေနဲ့ they have God's presence ဘုရားသခင်ရဲ့မျက်မှောက်တော်သူတို့ရှိမှရှိတယ်ဘုရားသခင်ရဲ့ကတိတော်ဘုရားသခင်ဤမျက်မှောက်တော်သူတို့ရှိမှရှိတယ်မိတ်ဆွေနဲ့ကျွန်တော်ဒီနေ့ဘုရားသခင်ရဲ့ကတိတော်က unbreakable ပစ္စည်းတွေမရဘူးဖြစ်စီလို့မရဘူးကျွန်တော်တို့ကျမ်းစာပုဂ္ဂိုလ်တွေကပြောပါတယ်ကျမ်းစာကဘာဦးကျမ်းကလည်းဗျာဒိတ်တော်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေအတွက်ဘုရားသခင်ဤကတိတော်9,000ရှိတယ်လို့ပြောထားတယ်အဲ့ဒီထဲမှာမိတ်ဆွေရဲ့နှလုံးသားမှာဘယ်နှခုကိုများအလွတ်ကြတယ်ထားသူခဲ့တယ်ကျွန်တော်တို့လောကပြည်လေလာခရီးမှာနော်လိုချစ်အချင်းမတွေလာချစ်တမ်းလာတဲ့လေပြီးမုန်တမ်းနဲ့လာတပူရီချင်းထောက်ခြင်းမှာလွတ်မြောက်ခြင်းရင်ကျွန်တော်တို့ဖယားသခင်ရဲ့ကတိတော်ကျွန်တော်တို့စီမစီရမယ်ဒုတိယအနေနဲ့မြတ်ဖို့တော်ဒီတပိတော်ကြီးအသုံးပြုတဲ့လောင်းလေထဲမှာယေရှုခရစ်တော်ကိုတာရှိပါတယ်ယေရှုခရစ်တော်ဒီ the Prince of Peace ငြိမ်သက်ခြင်းဤအရှင်ဖြစ်ပါတယ်ဒါကြောင့်တပိတော်တော်ဒုက္ခမုန်တိုင်းနဲ့လှမ်းမှုများအလယ်၌ပြည်ပြီးငြိမ်သက်ခြင်းဆရာတွေ့နိုင်ခြင်းဖြစ်ပါတယ်နောက်တစ်ခုပဲဆိုမှတ်ထားပါ no storm can break God's purpose in your life မိတ်ဆွေရဲ့ဘဝအသက်တာအတွက်ဘုရားသခင်ရည်ရွယ်ချက်ပါကျွန်တော်တို့လောကမုန်တိုင်းပဲမုန်တိုင်းကမှပျက်စီးလို့မရဘူးမိတ်ဆွေရဲ့ဘဝအတွက်ဘုရားသခင်ရဲ့ agenda ကဘယ်တော့မှပျက်စီးလို့မရဘူးဆိုတာလည်းမှတ်ထားပါနောက်ဆုံးအနေနဲ့ကျမ်းပိုက်တစ်ခု
ဘုရားသခင်ဒီကတိတော်ကိုမိတ်ဆွေအတွက်ယနေ့ပေးချင်ပါတယ်မှတ်ထားပါအခွတ်ပြတ်ပါအိဇာယအနာဂတ်ကျမ်း41အခန်းငယ်30အိဇာယအနာဂတ်ကျမ်း41အခန်းငယ်30ဖြစ်ပါတယ်မစိုးရင်လည်းငါဒီတင့်ဖက်မှနေပြီမကြောက်နဲ့ငါဒီတင့်ကိုခံခန့်စေပြီတင့်ကိုစောင့်ပါပြီငါဤသက်စာလက်ကြလက်ဖြင့်တစ်ကိုထောက်ပြပါပြီကတိတော်ဘုရားသခင်ကပေးထားပါတယ်ဒါကြောင့်မိတ်ဆွေဒီဒေသနာကိုကြားနာတော့ဘုရားချစ်တော်သားသမီးအားလုံးယနေ့မှစ၍ကျွန်တော်လောကပြည်လေလမ်းခရီးမှာမုံဒါနဲ့လှမ်းလို့မြတ်လေမှန်ငင်းတဲ့ချင်းကိုဆရာတွေ့နိုင်၍မုံဒါနဲ့လှမ်းလို့ချင်းနဲ့အခန်းတစ်ဖက်တော့လိုရာပန်းတန်ရောက်နိုင်တော့သူများဖြစ်ဖို့လို့မှာဘုရားသခင်ကမိတ်ဆွေတော်တက်တာချင်းမြင့်၍ကောင်းကြီးပေးပါစေ There is peace in the midst of the storm ကျွန်တော်ယနေ့ယုံကြည်သူဒီ we can find peace in the midst of the storm မုန်တိုင်းနဲ့လှမ်းတမှုများအလယ်၌ငြိမ်သက်ခြင်းဆရာတွေ့နိုင်တော်သူများဖြစ်ပါတယ်အားလုံးဘုရားသခင်ကောင်းချီးပေးပါစေဆုတောင်းကြအောင် Loving God, Heavenly Father, as we have heard thy words, I honestly pray that you help us to trust you even in the midst of the storm. And I pray that you will bless all the members of ALFM today. So also bless all of thy people who are watching and listening this online sermon. And also I pray that you bless our offering today. Bless the givers as well. And now may the love of our God, the Father, the grace of Jesus, our Lord and Savior, the sweet fellowship of the Holy Spirit be with you all, both now and forevermore. Amen. အားလုံးဘုရားသခင်ကောင်းချီးပေးပါစေ။